နောက်တစ်ချက်ကကျွန်တော်ဒီထိုင်းနိုင်ငံမှာဖြစ်သွားတဲ့ပြဿနာပေါ့နော်ဒီထိုင်းနေရာတွေမှာလည်းတက်လာတယ်ဆရာအဲ့တော့ဒီမျိုးတစ်မျိုးပေါ့နော်နေဆက်တဲ့မှာအဲ့ဒီဝင်းပူးပါတယ်တရေကတ်နေပါတယ်ဆိုပြီးတော့ရိုက်နှက်ပြီးတော့ဒုံကြီးတယောက်မြန်မာလူမျိုးတွေကဒုံကြီးတယောက်ပြီးဆုံးသွားတယ်ပေါ့နော်မသိခင်နဲ့ဒီတန်ချက်တွေနဲ့အဲ့ဒါရောဆရာအဲ့ဒီအနေလေးကိုလည်းထပ်ပြောပြပေးဟုတ်ကဲ့ဒါလည်းကျွန်တော်တို့တွေ့ပါတယ်ပေါ့နော်ဒါကတော့ဆရာတို့ရဲ့အတိုင်းအသားကြီးပုံမောင်နှမတွေကိုပဲအသိပေးပြရစီပေါ့နော်ဒါကဘုသူဒ္ဓနဲလို့ဖြစ်တယ်ပေါ့ဘုသူဒ္ဓနဲလို့ဆိုတာဆရာဆိုရင်လူအများစုကပြီးရောဆရာဆိုရင်ပြီးရောဆိုပြီးဒီလိုမစင်စားပဲနဲ့မစင်ကျင်ပဲနဲ့ဆရာလားဘာဆရာလဲမသိဘူးအောက်လန်းဆရာလားအထက်လန်းဆရာလားဘယ်လိုဆရာလဲဆိုတော့မသိတဲ့ပြဿနာဖြစ်တာပေါ့အဲ့ဒီအခါမှာဆရာဆိုရင်ပြီးရောဆိုတဲ့ဆရာကကျွန်တော်တို့ဆွေးညောအတတ်ပညာတွေကတော့ဒီလိုရိုက်ခြင်းနှိပ်စက်ခြင်းကျွန်တော်တို့မရှိပါဘူးကျွန်တော်တို့ပြင်ကြပါပယောကမှန်ကျွန်တော်တို့ကတုတ်ချုပ်ချုပ်ရတာပဲမိမိအလိုစီတိုင်းဖြစ်တာပဲဒီလိုသွားရိုက်ကြရမလို့အောင်ဓာတ်ပြပြောနေတာကဒီရိုက်နေပြီးတော့ပြောတာတွေဟာဒါလည်းလွဲနေတယ်ပါဆရာလည်းရွှေကျော်နဲ့လွဲနေတယ်ကျွန်တော်တို့ဆွေညောပညာနဲ့အထက်လန်းဆရာတွေရဲ့မူဝါဒနဲ့လုံးလုံးမဆိုင်တာဒီဥစ္စာကဒါကပြောရမယ်ဆိုတော့ဆရာကိုစနစ်တကျမရွေးပဲနဲ့ဆရာဆိုရင်ပြီးရောဆိုတဲ့သွားကုတဲ့နောက်ဆက်ဆိုးကျိုးပြဿနာဖြစ်တယ်ပေါ့နော်အမှန်အကန်ပယောကကုသမယ်ဆိုရင်ဆရာတို့တိုင်းသားညီကိုမောင်နှမတွေအားလုံးကဒီလိုမလွဲတာမဆောင်တာလို့ဆေးရုံဆေးကန်းသွားလို့ဘလို့မှယောဂဝေဒနာတစ်ခါတော့ပြတယ်နှစ်ခါတော့ပြတယ်သုံးခါတော့ပြလို့မတတ်တာဘူးဆိုရင်ဆရာတို့ကဲ့သို့အထက်လန်းဆရာတွေများစွာရှိပါတယ်အဲ့ဒီဆရာတွေကိုသွားပြီးတော့စစ်ဆေးစမ်းသပ်တဲ့အခါမှာပယောကစနစ်တကျမှန်တယ်ဆိုရင်သူကချက်ချင်းပျောက်ကင်းသွားပါလိမ့်မယ်ပေါ့နော်ဒီလိုမျိုးဆရာကိုစနစ်တကျမစင်းစားပဲနဲ့မလေးလာပဲနဲ့ဆရာဆိုရင်ပြီးရောသွားလှုပ်လိုက်တဲ့အခါမှာဒီလိုမဖြစ်သင့်မနဲ့ဖြစ်သွားတာမျိုးတွေဒါတွေဆိုးကျိုးတွေတွေ့ရတယ်ပေါ့နော်အမှန်ဆိုရင်တော့ဆရာသမားကိုစနစ်တကျရွေးချယ်ပြီးမှသွားသင့်ပါတယ်အကြောင်းဒါကျွန်တော်ဗမာပြည်မှာထိုင်းနိုင်ငံမှာစသည်အဖြစ်တိုင်းသားညီကောင်မောင်တို့မှာအားလုံးကိုပယောဂဝေဒနာခံစားနေရတဲ့ဝေဒနာအားလုံးကိုဒါလေး